မင်္ဂလာပါခင်ဗျာအခုကျွန်တော်ပို့ချပေးမဲ့သင်ခန်းစာကတော့ chromatic scale အကြောင်းဖြစ်ပါတယ် chromatic scale ကိုမပြောခင်မှာ scale ဆိုတာဘာလဲ scale ဆိုတာကနော် SCALE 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 မဟုတ်ဘူးနော် scale ဆိုတာကကျွန်တော်တို့အတန်အနေအမြင့်တွေကို format တစ်ခုပေါ်မှာဒါမှမဟုတ်လို့ရှိရင် formula တစ်ခုပေါ်မှာအခြေခံပြီးတော့မှအတက်အဆင့်စီစဉ်ထားခြင်းဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့က scales လို့ခေါ်ပါတယ် chromatic scale မှာအတန်12တန်ပါပါတယ်ရှိသမျှခလုတ်တွေကိုအကုန်တီးသွားတာဖြစ်ပါတယ်နော် chromatic scales ဒီဘယ်လိုတိစောက်ထားသလဲ chromatic scale ဒီခလုတ်တစ်ခုနဲ့တစ်ခုဒါမှမဟုတ်လို့ရှိရင်ခလုတ်တစ်ခုနဲ့တစ်ခုအကွာဝေး interval ဒီ half tone ကွာဝေးနဲ့တိစောက်ထားပါတယ်နော်ခလုတ်တစ်ခုနဲ့တစ်ခုအကွာဝေးသည် half tone ကွာပြီးတော့မှတီးမယ်ဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်တို့က chromatic scale လို့ခေါ်ပါတယ် chromatic scales ကိုဘယ်လိုတီးမလို့ chromatic scales ကိုတီးတဲ့အခါမှာကျွန်တော်တို့လက်မနဲ့လက်ကလေးကိုအဓိကအသုံးပြုပါတယ်အဲ့တော့လက်မသည်လက် number 1လက်ညှိုးသည်လက် number 2လက်ကလေးသည်လက် number 3လက်ကြွယ်သည်လက် number 4နဲ့လက်တန်းသည်လက် number 5ဖြစ်ပါတယ်အဲ့တော့တီးတဲ့အခါမှာနော်1 3 1 3 1 2 3ပြီးရင်ဆက်သွားမယ်1 3 1 3 1 2တီးလဲရတယ်4 5တီးလဲရတယ်နော်ပြန်ပြောပြမယ်1 3 1 3 1 2 3ပြီးရင်1 3 1 3 4 5ဒီနေရာမှာတော့ကျွန်တော်4 5တီးလိုက်ပါတယ်ညာတော့အဖြစ်ခလုတ်အဖြူတွေကိုလက်မနဲ့တီးသွားပြီးတော့မှခလုတ်အမဲတွေကိုကျွန်တော်တို့လက်ခလယ်နဲ့တီးတာဖြစ်ပါတယ်အဲ့တော့ပြန်ပြမယ်ဆိုရင်ညာဘက်လက်အတွက်1 3 1 3 1 2 3 1 3 1 3 4 5ပြီးရင်အဲ့ဒီတိုင်းပြန်ဆင်း4 3 1 3 1 3 2 1 3 1 3 1နော်အဲ့လိုမျိုးကျွန်တော်တို့အချိန်ဖန်ခဏလေ့ကျင့်ရမှာဖြစ်ပါတယ်ဒါမှဒါကျွန်တော်တို့လက်ထဲခေါင်းထဲမှာဆွဲသွားမှာဖြစ်ပါတယ်ဘယ်ဘက်မှာဆိုလို့ရှိရင်တော့ဘယ်ဘက်ကတော့ကျွန်တော်ပြမယ် technique မှာဆိုလို့ရှိရင်4ကနေစမှာဖြစ်ပါတယ်လက်သက်ကြွယ်ကနေစမှာဖြစ်ပါတယ်4 3 1 3 2 1 3 1 3 1 3 2 1ပြန်ဆင်းမယ်2 3 1 3 1 3 1 2 3 1 3 4 4 3 1 3 2 1 3 1 3 1 3 2 1 2 3 1 3 1 3 1 2 3 1 3 4တော့တစ်ဖက်ချင်းစီကိုကျွန်တော်တို့ကလက်တစ်ဖက်ချင်းစီကိုတီးတန့်ခွဲပြီးတော့မှနော်လုံးဝကျွမ်းကျင်တဲ့အထိတီးရတာ smooth ဖြစ်တဲ့အထိချောမွေ့တဲ့အထိလေ့ကျင့်ရမှာဖြစ်ပါတယ်အဲ့လိုရပြီဆိုလို့ရှိရင်လက်နှစ်ဖက်ကျွန်တော်တို့ပေါင်းတီးပါမယ်နော်တီးတန့်လက်တွေကသူလုပ်ရမယ့်အလုပ်ကိုလက်ချောင်းတွေကသူလုပ်ရမယ့်အလုပ်ကိုလုပ်ရမှာဖြစ်ပါတယ်စီကနေစီအထိ one of the တီးခတ်တဲ့ one of the chromatic scale ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့က chromatic scale ကိုတီးမယ်ဆိုလို့ရှိရင်ရှိသမျှခလုတ်တွေစီကစင်ကာနဲ့အကုန်လုံးတီးတာကိုကျွန်တော်တို့ chromatic scale 12တန် scale လို့ခေါ်ပါတယ်